မင်းတို့ခိုင်းတဲ့ကောင်ပြောလိုက်မျိုးကျော်နဲ့ညှိပြီဆိုရင်မျိုးကျော်ရှော့မှာမဟုတ်ဘူးရှော့မှာကျွန်တော်ရှေ့ဆက်သွားဖို့အတွက်ကျွန်တော်ဟိုတွန်းအားအကြီးပေးတဲ့ဇက်ကားဖြစ်ဇက်ကောင်ကာရိုက်တာလို့ဖြစ်ပါတယ်ပရိသတ်တွေကအစားကျွန်တော်မျိုးကျော်ဆိုပြီးတော့ဖြစ်တဲ့ကားဆိုတော့ကျွန်တော်ဒီကားလေးကိုအမှတ်တရဖြစ်ပါတယ်ရှောင်းစရာမလိုတော့ပါဘူးဟိုဒီကတဲ့ကြီးဝင်တိုးလိုက်ရင်ရတယ်ဒီတော့မျိုးကျော်တဲ့ကြီးဝင်တိုးလိုက်ရင်ရတယ်ဆိုင်တဲ့နှစ်ကဇာကားရတော့တော်တော်လေးကြစ်လက်ပါတယ်ပြီးတော့ကျွန်တော်တို့တွေလည်းတော်တော်လေးပင်ပင်ပန်းပန်းဟိုကျွန်တော်တို့အားလုံးပေါ့နော်ဒီထဲမှာပါတဲ့ဒီကျွန်တော်တို့အကုန်လုံးဒိုင်တာကနေစပြီးတော့တေးဥဆောင်တွေအကုန်လုံးကြိုးစားပန်းစားနဲ့တေးဥဆောင်လာပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ဒီဇက်သိန်းဆိုရင်လည်း9ရက်လောက်ရပါတယ်ဇက်သိန်းဆိုရင်လည်းကျွန်တော်တို့9ရက်လောက်ရပါတယ်ပြီးတော့ကျွန်တော်တို့ဒီဟိုမိုးရီလေဒါပြင်းတဲ့နေ့ဆိုရင်လည်းကျွန်တော်အဲ့ဘောဒရာပေါ်မှာတော်တော်လေးကိုခဲစင်းနဲ့ကျွန်တော်ရိုက်ထားတဲ့စင်းတွေလည်းအများကြီးရှိပါတယ်အဲ့တော့ကြတော့ပြည်သက်ကြီးကိုလည်းလာအောင်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်မင်းတို့ခိုင်းတဲ့ကောင်ပြောလိုက်မျိုးကျော်နဲ့ညှိပြီဆိုရင်မျိုးကျော်ရှော့မှာမဟုတ်ဘူးရှော့မှာတက်ထတော့သူကတန်ဖိုးတော့ပုံမြင့်တယ်ဟိုတစ်မကြည့်ထားသေးလဲသူကနှစ်ကတော့လာကြည့်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအထက်မှာအဆက်တွေအကုန်လုံးကျွန်တော်ပြန်ပြီးတော့ချိတ်ဆက်ပေးတာဆိုတော့အေးဆေးပဲဒါကိုကြည့်လိုက်လို့ချင်းအနေငယ်တော့သဘောပေါက်ပါမှာထရေလာထဲမှာဖြစ်တဲ့သဘောတရားရဆိုရင်တော့ကျွန်တော်တို့ကတငယ်ချင်းတွေအကုန်လုံးကဒီကိုကောင်မလေးတွေနဲ့ကိုအဆင်မပြေဘူးဖြစ်နေတာပေါ့နော်အဆင်မပြေဘူးဖြစ်နေအဲ့ဒါငါတို့အကုန်လုံးမရတာယူတွေဖြစ်နေတယ်ဒီပေါ့နော်အဲ့ဒါလေးတွေပါလာတာပေါ့ပြီးတော့ကိုကောင်မလေးကိုလည်းကိုပြန်လိုက်ရတာပေါ့ကျွန်တော်အဆင်မပြေတော့ကိုစောကိုပြန်ကြောင်းရတာပေါ့သူဇကားထဲမှာ dialogue တွေတော့လည်းသူကသူပါပါတယ်ဒီပထမကားတုန်းကလည်းဒီမျိုးကျော်ရှောင်းကလည်းဇကားထဲမှာဟိုပါတဲ့စကလုံးပဲပေါ့နော်အဲ့ဒါလေးကလည်း trailer လေးမှာသူကသူအဆက်ဟက်တဲ့သွားတယ်ပေါ့နော်တဲ့သွားတော့ပြည်သက်တွေလည်းကျင်းတဲ့အားပေးကြတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒီကားထဲမှာလည်းသူကလည်းသူတို့စကလုံးတွေကရှိပါတယ်သူကထပ်ပါလာအောင်ပါဒါပေမဲ့လည်းအများတန်းကြီးတော့လည်းစကလုံးကဟိုဟာဖြစ်မှဒီဟာဖြစ်မှတော့မရှိပါဘူးသူကဇလန်းနဲ့လိုက်ဖက်မဲ့ပုံစံမျိုးပဲအဓိကသွားထားပါတယ်သူ့ရဲ့မျိုးကျော်ဟိုဟာသူကအဲ့လိုမျိုးသူကတငယ်ချင်းတွေကိုတန်အောင်တင်ကြီးတယ်ငယ်ကလေးကအတူတူကြီးပြင်းခဲ့ရတဲ့တငယ်ချင်းတွေဒုက္ခရောက်မယ်ဆိုရင်သူကပဲအရင်ဦးဆုံးအနစ်နာခံပြီးတော့လောက်တာများတယ်သူကြီးပဲအနစ်နာခံခဲ့တာပေါ့နော်အခုဒီကားမှာလည်းသူကဒီလိုပဲသူရမ်းချစ်တဲ့တငယ်ချင်းတွေကသူထောင်ကပြန်ထွက်လာတဲ့အခါမှာဟိုစီးလုံးနဲ့ဒါပေမဲ့စိတ်သက်ရေးရလေးတွေနည်းနည်းလေးပျက်စီးယိုယွင်းနေရလေးတွေလည်းရှိတယ်ကိုချစ်သူကလည်းတစ်မျိုးဖြစ်နေပြီဆိုတဲ့အခါမှာသူ့ရဲ့ခံစားချက်တွေအဲ့မှာတငယ်ချင်းတွေလမ်းမားနေတာတွေကိုပြန်ပြင်ပေးတာတွေပြန်ပြင်ပေးနဲ့နောက်ထပ်အဲ့လိုအမားတွေဖြစ်ရက်တွေအဲ့လိုမျိုးတွေကိုမထင်ထားတဲ့တိုက်ဆိုင်မှုတွေကိုမထင်ထားတဲ့ဟိုအခက်အခဲတွေကိုမထင်ထားတဲ့ဒုက္ခတွေကြုံလာတဲ့အခါမှာသူတက်နိုင်တဲ့လောက်ဖြည့်ရှင်းနေအကျက်တဲဖြစ်လာတဲ့ပုံစံမျိုးအဓိကဒီမှာတော့ပေါ်ကျူးထားဒါကျွန်တော်ရှေ့ဆက်သွားဖို့အတွက်ကျွန်တော်ဟိုတွန်းအားအကြီးပေးတဲ့ဇက်ကားဖြစ်ဇက်ကောင်ကာရိုက်တာလို့ဖြစ်ပါတယ်ပရိသတ်တွေကအစားကျွန်တော်မျိုးကျော်ဆိုပြီးတော့ဖြစ်တဲ့ကားဆိုတော့ကျွန်တော်ဒီကားလေးကိုအမှတ်တရဖြစ်ပါတယ်ရှောင်းစရာမလိုတော့ပါဘူးဟိုဒီကတဲ့ကြီးဝင်တိုးလိုက်ရင်ရတယ်ဒီတော့မျိုးကျော်တဲ့ကြီးဝင်တိုးလိုက်ရင်